ကျွန်တော်တို့ခုဗီဒီယိုဖိုင်လေးမှာတော့ဗာရှင်းပြမယ်ဆိုတော့ AD တခုမှာမဖြစ်မနေပါရမယ့် element 3ခုကိုအရင်ရှင်းပြမယ်ပေါ့နော်။ရင်းဆုံးပါမှာတော့ကျွန်တော်တို့ဓာတ်ပုံပဲပေါ့နော်။ AD တခုသွားကြည့်လို့ဘယ်သူမှတော့စာလားကြည့်တော့ပူတွန်းတာတော့မရှိဘူးပေါ့နော်။အဲ့ဒီမှာဓာတ်ပုံတွေကိုကျွန်တော်တို့က I get ရှင်မဲ့ဓာတ်ပုံလေးဖြစ်နေရပေါ့နော်။လူသား post တွေကို new ဖြစ်ရတယ်အများကြီးဖတ်နေရတာ။အဲ့ဒီမှာကိုယ့်ပုံလေးမြင်တာနဲ့တစ်ခေါက်ရန်နာပြီးတော့ဗာပြောတာတော့ဆိုတော့ကြည့်စီခြင်းနဲ့ပုံမျိုးဖြစ်မယ်ဆိုရင်တို့ Facebook ကအကြံဉာဏ်ပြုထားတယ်။အဲ့တော့နီးစနစ်တွေရှိတယ်အဲ့ဒါတွေကျွန်တော်တန်တဲ့ဗီဒီယိုဖိုင်တွေပါလေလေ့လာလေ့လာနိုင်တယ်ပေါ့နော်ကျွန်တော်ဒီတွေမှာတစ်ခါလေးရှင်းပြထားတယ်အဲ့လိုမျိုးနီးစနစ်ကြကြဒီ composition ကောင်းကောင်း lighting ကောင်းကောင်းအဲ contrast ကောင်းကောင်းနဲ့ရိုက်ထားတဲ့ပုံလေးဖြစ်နေရမှာပေါ့နော်အဲ့လိုပုံလေးနဲ့တို့ကကျွန်တော်ပြောအဲ့ဓာတ်ပုံပြောရင်ကျွန်တော်တို့ကဓာတ်ပုံနဲ့စာသားနဲ့ဓာတ်ပုံတွေကိုစာသားတွေဓာတ်ပုံပေါ်ရေးတဲ့အခါမှာပြီးတော့ 20% ကိုစာသားနေရာမကျော်စေးမကျော်အောင်ပေါ့နော်အဲ့တော့စာသားတွေစာသားတွေကလည်းကျွန်တော်တို့ကထီရောက်တဲ့စာသားတွေဖြစ်နေရမယ်အဲကိုယ့်ရဲ့ slogan ကိုယ့်ရဲ့ကုမ္ပဏီကိုစာပြည့်တဲ့စာလေးတို့ခဏခဏသုံးပြရမယ်နောက်ပြီးတော့ကိုယ်နဲ့ပတ်သက်တာထက်ဒီအများနဲ့ပတ်သက်တဲ့အကြောင်းအရာမျိုးကိုပို့ပြီးတော့ရေးသားရမယ်ပေါ့နော်ရေးသားမယ်ကိုယ်အကြောင်းကြီးပြောရတဲ့ထက်ပေါ့နော်အဲအဲ့လိုမျိုးစနစ်ကြကြပေါ့နော် content writing ကောင်းကောင်းနဲ့ကျွန်တော်တို့ရေးနိုင်ရမယ်နောက်တစ်ခုကအရေးကြီးဆုံးကတော့ကျွန်တော်တို့က3 element ဆိုတဲ့အတိုင်းပဲနောက်ဆုံးကတော့ call to action button တစ်ခုပါကိုပါရမယ်မပါဘဲနဲ့ဘူတွန်းထားတယ်ဆိုရင်ဒါပေမဲ့ဒါကတော့ဟို engage ဟိုပါပေါ့နော်လူတွေအများကြီးတည်ရောက်အောင် reach တို့နော် brand awareness နဲ့တည်အောင်ကြော်ညာတဲ့နေရာတွေမှာတော့မလိုဘူးပေါ့အဲမလိုလည်းမလိုသလို Facebook ကလည်းအဲ့ဒီ call to action ကိုအဲ့ဒီလိုမျိုး objective တွေမှာ support မပေးဘူး engagement တွေမှာ support ပေးတယ်အဲ့ဒါတော့ consideration တို့ conversion တို့ဟို marketing fan တွေမှာ support ပေးတယ်ပေါ့နော်အဲ့တော့ तू က support ပေးပြီးကိုကမသုံးတတ်ရင်လည်းတိုင်ကြီးပတ်မယ်လေကိုရာသင်းတဲ့တော့အခွင့်အရေးမရဘူးဖြစ်နေလိမ့်မယ်အဲ့တော့ဒီ post ကိုဖတ်တာနဲ့ခုပဲဝယ်ပါ short noun လို့ပေါ့နော်ခုပဲလာဟိုထပ်ပြီးတော့သင်ပါလမ်းမို့လို့ခုပဲ account ကို sign up လုပ်ပါလို့ sign up လို့အဲ့လိုမျိုး button လေးနဲ့တော့ user ကိုတခါတည်းခိုင်းထားလိုက်ရမယ်ဒါမှသာလေကိုယ့်ရဲ့ post ကကြော်ညာကအကုန်လုံးထိထိရောက်ရောက်ဖြစ်မယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ညာတစ်ခုကြော်ညာမယ်ဆိုရင်နောက်တော့ image တွေ test တွေလူတွေသိကြလိမ့်မယ်ပေါ့နော်ဒါပေမဲ့ call to action ကိုမဖြစ်မနေပါသင့်တယ်ဆိုတော့ဒီ digital marketing ကိုသိချာမလေ့လာထားရင်မသိဘူးပေါ့နော်အဲ့ဒါကတော့ user ကိုပို့ပြီးတော့ကိုယ့်ရဲ့ product ကိုဝယ်စေခြင်းစိတ်ပေါ့တယ် motivation ပို့ပေးတယ်ပေါ့နော်အဲ့ဒီမှာ call to action နေမှာကိုကျွန်တော်တို့က duration နဲ့အချိန်နဲ့ထည့်ပြောင်းပို့ကောင်းတယ်ဒီနေ့ပဲဝယ်ပါ now တို့ဒီဘက်ထဲမှာတော့ဒီလာထဲမှာတော့ဘယ်နေ့နောက်ဆုံးမှာတော့အဲ့လိုမျိုးစာသားလေးတွေထည့်ပြလိုက်မယ်ဆိုရင် call to action ကိုနှိပ်ရတာပို့ပြီးတော့ဟိုဟာဖြစ်လာလိမ့်မယ်ပေါ့နော် okay